아, 너가 그 누가 미안해. 왜 싸워? 여러분, 싸워서 도대체 싸워서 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 ดูแลผิดตัวอยู่อ่ะนักเตะเนี่ยไม่เอาไม่เอาก็ดูแลผิดตัวอยู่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 ดูแ
ကျွန်တော်ဝယ်မယ်ရှိမလားသူစောင့်ကြည့်နေရအဲ့ဒီမှာဆက်ရမယ်ပြန်လိုက်ပါဟုတ်ကဲ့ပါတော့ဒီကွဲရပြီးကတော့စာပေသုံးဖြတ်ပဲလို့ပြောပါမယ်ခင်ဗျာနော်ဒါကျွန်တော်မြင်ပါဘယ်လိုလဲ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 ဘယ်လ
包嘛嘞，呀，到这边来了嘞，W。
高嘛嘞，喏，那昨天穿了，今天穿了，这穿哦，这给我高嘛嘞，喏。Two three 吧，喏。地表烟雾烟雾都，然后上下边比那边干的老来吧，然后啊，烟雾在没落过。哦，江寨铺啊，龙在左边一个。Three two 吧，好了两个，好了两个吧，喏。你哪里？江寨江有人呐，拿给蒙来没有？蒙蒙来吧。别来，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 加油啊！加油啊！文明起来，被风啊波搞的。加油！加油！加油！Three over 呀，喏。哎呀，我们表姐有点，那木也不会变了，木就变，不会变了。兄弟啊，兄弟 ！Three over 呀，兄弟。然后，搿搭他妈也送片单蛮多嘛，然后只能话说，买片费用都在白元，那木也不会别的了吧？我讲，只能路标路没得吧 ？Three O 吧 ，Three O 吧，别。加油啊 ！OK， 兄弟，加油啊！哦，好嘛了呀！那将来啥别干了，到底有得弄十包多个片片？好嘛。好贵啊！好贵啊！那个对。嗯。好贵，那个嘛。教练。那单号吧，喏。哦，单号吧，就了，可以。这家都标完没？所以说，你不要了，那上俺们行动江西这边干的，南江西高嘛，对吧？那边，喏。哎，这上俺们把南江西这边干的，有个龙江牌了，就那里面在中间嘛，那边，喏。哎，好，对吧？哎，差不多。哎，差不多。哎，差好的吧，对，好吧，别。哎，古装文队，他其他外边的这代表了没有？别喏。哦，米家那边多少钱啊？两百多。五个吧。多都得嘞，多都得嘞。那家没有我了，要不？我那个专家没有空了。老板的哥啊，你 ，Hello 没？妈 ，Four three 吧 ，Four three 吧，喏 ，Four three 吧，喏。哎呀，三百多块钱。几块了？偷偷在别的这，这不路啊？早晨有见面，老天长没见了，喏。今天是在路没有呀？完了之后，今天啊，偷偷在别的这，早晨没见干嘛的？哦，刚多少遍呀 ？Fight three 吧，呀，喏。臭名远咯，好远，打了那我那边的波都少家来背吧，喏。一个湖北干牛嘞，三百单，这边那要个哪边的嘛，就是那，什么比啊，木的起价价。
3 by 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 3 by
ไปเอากันเนี่ยถอดตัวแกอ่ะด้วยเหรอไปโฟ่ว่ะไปโฟ่ว่ะโอ้กองว่ะอยู่อ่ะเสร็จโฟ่ว่ะเนี่ยเนาะซาเปกวนไล่เนี่ยลงเลยว่าตีได้อยู่เหรอเนาะกองว่าอยู่เลยจ้ะไปถอดอยู่เปลี่ยนอยู่แล้วสิเปลี่ยนถั่วละเนาะชิโน่อ่ะ OK 吧，过完，待会儿进龙爷那个，压吧，压。哦，尾巴那边，喏。五十八，喏。五十八，喏。五十八。五十八。加油！ 哎，这火吧，这火吧，别了。给三百七，没得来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 ，没
အခုခတ်နေရောဟုတ်ပြဟိုဟာလုံခဲ့တဲ့3နှစ်လောက်ကခတ်တဲ့ဘွဲကိုကျွန်တော်တို့ဟိုဟာပြန်ပြီးတော့ပြတာဗျာနော်ညားလေးကိုတရားရည်ညားလေးနော်စစ်ဖို့အားလုံးပဲစစ်ဖို့ပါဗျဟုတ်ကဲ့အစီအစဉ်80ခဏခဏယူထားတာပါမဟုတ်ပြကြောင်းတရရတော့သူကစာပဲထိုးနေကြကသာမမဟုတ်တဲ့အတွက်အိုးကြောင်းတရရစစ်ရှင်တလုံးကျသွားခဲ့ပြန်ပြီဗျနော်74ပါဗျနော်74ပါတယ်ပါ74ပါဗျနော်တင်တော့တင်တယ်လေဟုတ်ကဲ့ပါဗျနော်ဒီဘက်ကတော့ပုံပြတော့ကိုဘလောက်ရနိုင်လဲဆိုတာခဏလွတ်ပေးထားတာပါနော်ကိုအားကိုဘူးတောင်းဘယ်ချီတော့ဘူးရနိုင်အောင်အစီအခဏဘူးတော့ထားရတော့ပါနော်7 4ပါဗျာနော်ကြိုက်တဲ့အသင်ကိုအားပေးနေတာ47ပါ47ပါဗျာနော်ကြောင်းလိုက်ကစာပြေကတော့
ပိုက်ထောက်ပြီးတော့ကိုဘခွင်းပြန်ချက်လာကြတော့ဘာကြီးကိုပေါင်ကြားထဲမှာပဲထည့်ထားပါတယ်မတ်7ပေါ့နော်ဟဲ့ဟာနော်7ပါမှာ7ဘာလဲကပေါ့မသွားဟိုးဟေးပြီးသွားတယ်ပြီးဦးဘိုက်ဆယ်မှာဘိုက်ဆယ်မှာနော်ဒီနေကဲဘူးစင်တော့ကျောင်းသားရဲ့တက်ချင်းကတော့လုံးဝအရှင်းကိုမကြည့်ခဲ့ဘူး5 7ဘာလို့ပါဖတ်လာ5 7မှာတော့ကျောင်းသားကတော့ခြေချော်ကျသွားတာတွေ့ရတယ်နော်လက်လက်နဲ့နာကြားမှာနေတယ်နော်ကျောင်းသားကတော့ကောင်းကောင်းတိုင်းနည်းနည်းနာဝါတော့နည်းနည်းနာဝါပြန်မှာရှိရပေါ့ဟုတ်ကဲ့ကျောင်းသားကတော့မျိုးလေးရဲ့တင်ချင်းပါတာကိုလိုက်ထူးရဲ့နေရာမှာတော့နေတော့ဘာလို့လဲတော့ဘာဖြစ်နေလဲနော်ဘာပါမျိုးဘာပါဘာပါမျိုးအဲ့တော့နန်းနေပြီလက်ဖိတ်တော့လက်ဖိတ်တော့ဟုတ်ကဲ့ကိုခန့်ရေဘုနဲ့တင်းတွေ့ဆုံမှုကတော့7ဖြစ်သွားပြီပဲเนาะဒီတိုင်းဆက်တာတော့เนาะမန်လေးမှာတပွဲဒီမှာတပွဲဆုံးတပွဲနိုင်ဖြစ်တာလည်းပဲเนาะဘုသူတပွဲကတော့ဝိဒီတာရယ်နော်တိုင်းဟိုးဝိ7စစ်ပါဗျာနော်တပွဲတည်းပါတော့ကိုမျိုးခိုင်ဝိဟုတ်တယ်လို့ဆယ်ရက်ပို့ပါဝိတားခြင်းလို့ရှင်းနေမယ်လို့မိမိစပ်ပါပတ်သက်ရှင်နေတာပို့တော့တယ်ဟောစားလို့ခြင်းပါလေကိုဘိုးကြီးကိုဘိုးကြီးဘယ်ရောက်နေကြတော့လဲအဆုတောင်းနေတယ်။ဟောနေနေကိုဘိုးကြီးမှာကျကိုဘိုးကြီးငယ်တော့ဘာမှမပြောဘူး။ကျမဟုတ်လားမဟုတ်လား။ဟုတ်တယ်။ဟုတ်ပါပြီ။ဟုတ်ပါပြီ။ကိုဘိုးကြီးအောက်ကောင်းနေတယ်။ဟုတ်လားအဲ့လိုဆိုနေတာ။ဟုတ်တယ်။ပေါ့နေတာပေါ့။အားလည်းပေါ့ပြီလား။အားလုံးပဲ7စစ်ပါဗျာနော်ဟုတ်တယ်ဟုတ်တယ်နော်ဒီစစ်တွေကဘာလဲဘယ်လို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 လဲလိုက်မလို့နေလားအခုပါနော်စားပစ်ပါဗျာနော်7 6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 ဒူလေးချင်းချင်းနေတော့မျိုးလေးကတော့ကျွန်တော်မြင်ရတော့မျိုးလေးအမှားယွင်းမှုတွေနေငယ်တွေ့ရပြောနော်ဘုရားဗျာညံပေးပွားတယ်ငါးမျိုးဘိုးရတယ်မလို့လဲရောညံပေးငါလည်းတော့ပြရအောင်လားဒီကတော့တောင်းလိုက်တူဒီပွဲကနောက်နေ့မှာပါနော်7 over နော်ဒီကနေအားပြီးတော့ဖြူးကြမှာနော်အလုပ်တွေလည်းဝင်စားရတာ8 7 8 7နော်ဒီတို့တို့ဘာလို့မဟုတ်ပါဘူးလဲအခုရေနေရာလေးပြလိုက်အောင်လို့
ไปเลยเอาเอาเลยเดี๋ยวเราไปเลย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 เอาเลยเดี๋ย
哎呀，这边，哎吧，刚才啥子嘛？哦，啊，没来那边来，那边来的。哦，哇。不是，那没。我不来。幺四六，你到幺七六。哪块路的嘛？反正今天我们赢的，今天我们赢了，完了，不要了。啊？哦，我那边在干表子。 好嘞，空下来了，好嘞，好嘞，空下来了。没乐翻，没乐翻，光乐翻。哦。哎，我吧，别，那将来三百个了，但多几块了。 哎，好吧，那，好了没？就我们的叫完了，就来拿那个了，那。搞嘛的呀？那将来感觉个嘞？哎，哦，没多少个呢？没有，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 没有
哎哦，蛮多啊，外边了。哪一把？那昨天啥别个比较特别，老多个便宜啊？呀呀，呀，哎呀，哎呀，就六万了，五万了，六六六十个，六六万，六五万，哎，太值了。哪一个？哎，宝贝。哎，哪一个？哎，哪一个？来，哎吧，好吧，我本来就是没说黄皮肤的，那不呢？我本来就对，啥子？我本来就对黄皮肤的。不包晒，拉完了。哎呀，啥子人？那把龙筋都来了。我们这边嘛，叫到的，对的，那个我干嘛就那边嘛。啊，没有叫风的呗，今天我不一样的，做大风家呗。来哦，马主吧，喏。
มาจีมีเอาละนอกกันเนี่ยนี่พีซีซาเปทูเนี่ยมาเนี่ยนี่มีเนี่ยเนาะอาจารย์หมอที่เบกวนยောက်ไปดูซาเปทูอ่ะเนี่ยอันเนี่ยหัวมาหัวเพชรเนี่ยครับไส้สนุกขึ้นเนี่ยมาเนาะโอเคไนท์ออมาโอเคโอเคนายออมมาตู่บาเว่เนาะอารมณ์แบบที่เบกวนยောက်ไปဆိုရင်နောက်ကနည်းနည်းလေးနောက်ซีเนี่ยปริตเนี่ยเนเน่กัดแต่ด้วยซาเปทูว่ากုံตมะจะตึกไม่ลุกเลิกไปเลยเนาะนายออมบาเฮ้ยเอาซาเปทูเนี่ยก้าวล่ะเนี่ยโอ้မာချင်းကိုတော့ကျောင်းထဲကတော့ပြည့်စွက်ပြီးတော့ကံမေးထားတာတွေ့ရတယ်ဗျာနော်တကယ်ကိုကောင်းမွန်ဆုံးကောင်းမွန်ပါရောနော်မဟုတ်ဘူးကိုစင်မင်းဖယ်ထုတ်လေနောက်မှအောက်နေမယ်ရှိတော့ရဲ့တော့နေဝါရှင်းလို့လားမင်းတော့တော့ဘာလို့ဒီအောင်ပါဦးဒီအောင်ပြေးပါတယ်အဲ့ဒါလည်းဟုတ်ပါဘူးဗျာနိုင်ပါဘာနိုင်ပါဘာကိုပြည့်စုံပါเนาะโอ้ပိုက်ထောက်သွားပြီးတော့ဝေးသွားတယ်ဗျာเนาะဝေးတော့ရှင်းပြီဟုတ်ပါဗျာနိုင်ဩပါတရုတ်ကန်သမားတွေဟောသမားတွေကန်သမားကိုပြင်မှန်းတယ်เนาะသာပဲသူတက်ကန်တော့ရှင်းပါဘာလဲဘာလဲဘလူးမိသားတယ်။မနိုင်ပါ။အဲဒီစိုးတော့နိုင်ပါလား။နိုင်ဘူးကတော့ဟုတ်ကတော့ပြေးတာ။ဘာလို့ပြန်ပါလဲ။ဘောကိန်းလေး။ဒီစကားလေးနဲ့ပြောတာနဲ့ကျေးဇူးတော်တင်ပါတယ်။ကျွန်တော်မဒီလေခြေောက်မဒီလား။မကောင်းဘူး။ခြေောက်ကိုဒီလား။ခြေောက်ဒီလား။ကျောင်းလိုက်ကျောင်းလိုက်ရေးစရာမဒီလေ။ဒီလားစစ်။အဲဘယ်ကျွန်တော်ဘောကနည်းနည်းလေးတဘောလောက်လာပြီးဖြစ်ပြီးတော့အဆင်မပြေတော့။ခေါက်လည်းဝယ်တာတောင်းစီကိုကိုင်းတာ၃၀စီကိုအဆင်မပြေတော့။လက်နိုင်ပါလက်နိုင်ပါဗျာနော်မှတ်ကတော့သူတွင်ကိုတွင်ပါဗျာနော်တကယ်တရေကားတကားကိုကြည့်နေရတဲ့နိုင်ပါဗျာနော်လက်နိုင်ပါဗျာโอ้ပြေးပါသွားကြပါဟုတ်ပါဘူးမနိုင်လက်ပါနိုင်လက်နိုင်လက်ပါနော်တော်သက်စားလို့ချိုးခြင်းရတယ်ညံတယ်ဗျာနည်းငယ်လေးဝေးသွားတာတွေ့ရဗျာနော်လက်နိုင်ပါလက်နိုင်ပါလက်နိုင်ပါเนาะစေခေါ်တဲ့ယူရဲတွေမရှိဘူးလားเอ้ยဘုမလောင်းကြားတော့ကြားတယ်ဟမ်ကြားတော့ဘူးဖမ်းလိုက်ကြောင်းတိုင်းဟောကြားတာနိုင်လက်ပါနိုင်လက်ပါเนาะလက်ပါအောင်းနဲ့မျိုးလေးယုံနာအားပေးနေရဟုတ်ကဲ့ပါဗျာနော်ဆိုလဲအားလုံးငုံတိုက်တဲ့ကစားနေတွေ့ရဗျာနော်ကဲဝဲရအောင်အောင်းဟိုချင်းောက်ထားတယ်ပြောတာလည်းလည်းသူ့အနေနဲ့သူအလုံးများတယ်ဗျာချင်းလုံးရောများတယ်ဟုတ်အဲ့ဒါမမြင်ပါဘူးနော်အဲ့ဒါကျွန်တော်တောင်းလိုက်စားပေးပါတော့အိုးအိုးကျောင်းထဲကကန်ချင်းကကောင်းပေမဲ့ပေါင်းသွားခဲ့ပြီဗျာနော်လက်နိုင်ပါပဲနော်။တကယ်ကတော့ဒီလိုမျိုးလုပ်ရတယ်။ဟုတ်ကဲ့ကြံရုံရတယ်ပိုက်ပေါ်ရတယ်ဟုတ်လား။ကြံ
ီရမင်းကမင်းကကျန်လိုက်တာလေအဲ့တော့တင်ရအောင်။မြန်မာပဲ။ဟုတ်ကဲ့ကိုပိုင်လေးဘယ်ဘက်မှမယူတော့ဗျဒီပွဲကြဒါရ။ဟိုပါပြီ။တည့်ရကားတွေဗျ။ဘာလဲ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 ။9 laba 9 laba no ဒီမှာလေးကိုမဆဲပါပါနော်ဟုတ်ကဲ့ဗျအဲဒီဆိုတော့ကိုမြေဆုံးပြောတယ်လေဒီနေ့အဲ့လိုဖြစ်နေတယ်နော်ကြောက်ပြီလက်နိုင်ပါလက်နိုင်ပါနိုင်ပါမယ်နော်ဟယ်လိုအားပေးနေကိုအောင်မျိုးစံစာပြပြန်ရရှိတယ်ဟာဒီပါဟုတ်ကဲ့ပါဒီကိုသိရချင်းဒီကောင်လှုပ်နေလားလို့ရှင်ဝမ်းနိုင်ပါလက်နိုင်ဖြစ်ပါမယ်နော်ဝမ်းနိုင်ပါနော်ပထမ6မှတ်ဖြစ်သွားပြီနော်ဒီနေ့ကတော့တော်သေးစာပြတွေကတကယ်အလုံးလုံးနေအောင်တွေးရတယ်ဗျာနော်แล้วไม่เอาไม่เอาขวาไม่ลงเลยครับไม่ลงเลยไม่ลงไม่ได้ครับจะไม่ลงเลยไม่ลงไม่ได้เนี่ยแกจะเสร็จชุบเลยเนาะครับแล้วก็โอเคซาดีเนี่ยเนี่ยมาแล้วล่ะไปแล้วตอนนี้เอาล่ะตามมาตามมาตามโอเคครับนี่ว่าแล้ว3 4 4 4กันมามาแล้วโอ้โหกูไม่เยอะเลยอ่ะตัวเจ้าโอเคกูจะไปအားလုံးပဲစတမတ်ကိုမမာတော့ဒါတော့သုံးမေးစီးပေါ့နော်သုံးမေးစီးကိုမတားမိဖြစ်သွားပြီပေါ့နော်အဲ့ဒါလေးကိုပြန်လုပ်နေပါဟုတ်တယ်ဗျာနော်မျိုးလေးရှိမှပဲတော်တဲ့စားပွဲတွေကတော်တော်များများအလုပ်လုပ်သွားတာကိုကြည့်ရတယ်ဗျာနော်ကျွန်တော်တို့ဒီနေ့ကအပူကြီးပေးခဲ့ပြီဗျာနော်ဒီနေ့ကလည်းကျေလို့ပါပဲဈေးမှာကုန်သွားတာဗျာဒါလို့ပတ်သက်ပါဗျာဆယ်မဆယ်မကျော်ရဆယ်မကျော်ပြောင်းကောင်းသားရှော်မယ်နဲ့ဗျာဒီပါကဒီနေ့ဈေးမှာငါ့ကိုပါရှော်မယ်နဲ့ဗျာဘာလို့ကုန်သွားတာလဲဒီနေ့ဈေးမှာငါ့ကိုပဲပေးခဲ့ရတာမင်းပတ်သက်လဲဈေးတွေကြီးနေတော့ထိုးတွေပြပါနေတော့ထိုးတွေပါတော့ထိုးတယ်တန်ခါးကတော့နေတော့ထိုးတွေပါထိုးတယ်ဒီကလေးခိုင်းလုံသွင်းဦးလေးပဲလောက်တာနောက်ပွဲမလားအေးဒီကလေးဒီကလေးခိုင်းနောက်ပွဲရှိတယ်ဒီကလေးလောက်တာလားပြောလေးဒီကလေးကလည်းဒီကတော့ရှိပါတော့ဒီကလေးကလည်းဒီကလေးကလည်းဒီကလေးရတယ်ဒီကလေးကရောက်ဒီကလေးဒီကလေးထုတ်ပါလေးဒီကလေးဆိုပါလေးပြောင်းဒီကလေးဒီကလေးကတော့ညာအဲ့ရှင်လိုပဲဆွေးဆွေးဆွေးဟုတ်ကဲ့ပါနော်စာပြေဟိုဟာဒီကွာ3ဘေးစီကိုပြန်တားနေတယ်နော်ကိုတို့ကလည်းသူ့ဒီကြီးကိစ္စမပြောတာအတွက်သူစီးပြီးမလုပ်တာပဲနော်ပြောင်းလို့ရချောင်းပါဘုရားလုံးကိုစီးနေကြီးတယ်ဘာကြော်ရလဲသူ့ဘာထွဲခေါ်ပါဘူးဟဲ့လားဟုတ်တယ်ဘာကြော်လဲဒီမှာပါတယ်ခဏနေရဗျဒီဇော်သိမ်းဝင်ဟုတ်တယ်လည်းမပြောဘူးနော်။ငါကကျေတယ်ငါကကျေတယ်ဆက်နေရမှာတကယ်ဘူး။ဒီကကြပါ။ဒါလေးဟုတ်ကဲ့ပေါ့ညီနေတယ်မှာပေါ့လိုက်စားတယ်။အကျိုးလည်းဖယ်လိုက်ပါအောင်မင်းညီအောင်မဲ့။မနက်ကောင်းနေနေမနေဘူးတို့လား။ညီတို့မင်းတို့အလုံးလုံးနေရမင်းတို့လူလူပြောလာမယ်လူကမွေးရဟုတ်ရဲ့လား။ဟာချင်းချင်း哎呀,塞不塞不完了。我快要不回来了。
လုံးရတာတော့ကျောင်းဆရာကြီးကဒီဘက်ကနီးပြပါဗျာနော်ဒီဘက်ကအိုက်ပေါ်ကြီးမုံတာအလုံးမဲ့1 9ပါဗျာနော်စတမတ်4မှတ်ပါဗျာဝေးသွားခဲ့ပါတယ်နော်9 1ပါ91ပါဗျာနော်တော်စီရဲ့စာပြေကောင်းခဲ့ပြီဗျာအနေနဲ့ဝေးသွားခဲ့ဗျာဟောပါလေကိုပြုတ်ရေနော်ဒီနေ့မှတော့ဒီတပွဲပဲကစားပါဗျာနော်နောက်နေ့ရတော့2 3တပွဲကစားပါဗျာရာယူပါလေကျောင်းသားစာပြေပါ91ပါဒါလည်းโอเคပါกูตัดสุดตัวนี้ขึ้นมาแล้วเนาะอายีมาไปเสร็จแล้วก็โอเคด่าเนาะเปียตันยาตันยาบ่เปียเอามาเลยนะโอ้ตัวนี้เนี่ยยาวเนี่ยกว้างเลยเนาะแล้วเนี่ยไก่ท้าเลยเว้ยเปียแล้วเนี่ยอัปปาวุเนี่ยคือเราตัวนี้ซาเบียยาชูนะဟုတ်တယ်ဗျာတော်စင်းရဲ့စာပေကတော့မျိုးလေးရဲ့ဘယ်ချင်းညာချင်းတွေမှာအလုတ်သွားလုံနေအောင်တွေ့ရတာနော်အဲစာလမတ်ဘယ်သူရမလဲဆိုစောင့်ကြည့်ရမှာမဟုတ်ဘူးဘယ်လိုမရဘူးမျိုးလေးစာပေလက်ပါတယ်မျိုးလေးလည်းညာလည်းထိုးတယ်ကောင်းပါဗျာနော်မျိုးလေးရဲ့ဘယ်ဖန်းချင်းတင်ချင်းကြောင်းတဲ့ကန်ချင်းကတကယ်ကိုတည့်ရလုံးပါရနော်ဘယ်ချင်းညာနေရလို့လဲလက်တူပါဗျာမတော့ပါဘူးဟိုကကိုကြည့်တယ်နောက်ပါလက်တူဆယ်မတ်ဆယ်နှစ်မှာပါနော်ဆယ်မတ်ဆယ်နှစ်မှာပါနော်ကိုကြိုက်တဲ့ဘက်ကနေကိုကြိုက်တယ်လို့အားပေးလို့ရပြီနော်ဆဲဆိုခြင်းမရှိဘဲနဲ့ရိုင်းမြလည်းတခိုင်းမပြောဘူးဆိုအဆင်ပြေပါရဲ့နော်ကိုနော်အလုံးမဲ့ကိုကြိုက်တဲ့ဘက်ကိုကြိုက်တယ်လို့အားပေးပါအလုံးမဲ့လက်တူပါဆယ်မတ်ဆက်နှစ်မှာပါဟုတ်ကဲ့ပါလွမ်းသွားလေးဟိုးကျောင်းနိုင်ရဲ့စာပြေတော်စင်းကိုပြောပြီးတော့ထိုးသွားခဲ့ပြီနော်1 2ပါတော့နေကပြင်ရေးတဲ့အတိုင်းပါနော်နှလုံးညင်သေးတောက်ပြီးမှကြီးရမဲ့ပွဲတစ်ပွဲပဲဗျไปเจอลงไม่ได้เนาะเออหมูเนี่ยชิ้นลงอ่ะမျိုးๆရှိအလုံးชิ้นลงဒီမှာအများကြီးရှိပါလေครับအမတ်ဒါကသာသမားရဲ့အကြိုက်ပေါ့ရွေးချယ်မှုရွေးရပါเนาะသူတို့သာပဲထိုးလို့အသားကျတဲ့ชิ้นลงမျိုးပြန်ပြီးတော့စောင့်နေရအတွက်ပါเนาะသာမမဖြူလေဒီကတော့ကောင်းပါအဲခုတော့ထိုးသူတက်ဗျာเนาะចောင်းတိုက်ထိုးចောင်းတိုက်တက်តော်စင်ထိုးតော်စင်တက်ဗျာအလုံးမဲ1 2ပါဗျာဟုတ်ပါတယ်ကိုကျော်စီ
ใจใจเลยที่ใจงาเป็นเนตหัวเลยที่ว่าก็ใจไปถัวเปลี่ยนไล่ครับที่น้องก็บอกนี่เลยโอ้ว่ามาที่กูมีใจใจเยอะสุดเลยเนี่ยตอนนี้สามีเราไปฮัลโหลกูว่าขาชาอยู่ตัวควยเสร็จแล้วฮัลโหลแม่ดูว่ามาจ้ะเนาะสักหนึ่งมาสักหนึ่งมาบ้างสักหนึ่งมาเอาละแม่ฮู้วันผิดตัวไปแล้วจังเลยอยู่ตะลงปอกตัวไปแล้วเนาะจังเลยผิดตัวแล้วก็เลยก็ไม่ได้รู้ใช่ป่ะอือไอ้ก็ไม่ได้มาเอาเส้นชุบก็เลยก็ไม่ได้รู้จังเลยအခုတော့ဟုတ်ဝမ်းဖြစ်သွားပြီနော်တော်စင်ကပလူကတော့မင်းသားလက်မကိုရရှိထားပြီဟာလားအလီဒီပါလေပါဘုရားလေးမှန်လားဗျာအင်္ဂါနဲ့ရောက်ကြတယ်ဗျာဟုတ်ပြီဘယ်မှာလဲဟာ39ကိုယ်ရနော်ဟိုးကောင်းပါလေဗျာဟာเออดีอ่ะโลดๆมาวันဟုတ်ပါဗျာเนาะအကတန်ခတ်တန်းတယ်ဟုတ်ကဲ့ပါကိုပြားကိုယ်ရယ်ဆက်မြင်နှလုံးနဲ့ပါဘောကံသွားတာကိုလာဆိုးကြတယ်ကျွန်တော်ကိုပြားမပဲကျောင်းလိုက်ရယ်ပွဲပွဲမှာမထင်မထင်လို့လုတ်ပြတတ်တဲ့အကွက်လေးရက်တကွက်ပေါ့ဗျာကျလိုက်ว้าวဟုတ်ပါဗျာဟုတ်ပါဗျာจองได้73มาป่ะเนาะโอ้อ่าเดี๋ยวเสร็จแล้วเดี๋ยวยังไม่ยังไม่ได้อยู่ลูกบ่าวตะเกโอ้ก้าวมาเลยเปียแล้ววันหอบป่ะเปียแล้วก็หอบป่ะครับยอดเลยเว้ยหมดป่ะเปียถ้าเราเปล่าไม่ได้ป่ะเนาะโอเคป่ะกูเจอกูกูแม่น่ะเปียเซ่ปูล่ะเปียแล้วไม่คิดว่าเนี่ยจอสตรีอ่ะก็ขึ้นป่ะเลยเปียเนาะซ้อมเปลี่ยนมูဟုတ်ပါရဲ့ကိုကြီးဘာလို့တန်းတာလဲဝမ်ဟုတ်ပါနော်ဟုတ်ကဲ့ပါအခြေစိုးတင်ရအောင်နော်ကျွန်တော်တို့အဖွဲ့လာတဲ့ဖြစ်ရောအိုးကောင်းပါကြနော်ဟုတ်ဟုတ်ดูหอบอ่ะเนาะตอนเนี้ยตะเพียงก็ต่ายถี่ทัวร์แก่เลยด้วยอ่ะเลยเนาะดูหอบอ่ะโอเคป่ะเจ้าอยู่เดี๋ยวเจอกันใหม่เนาะကိုလူတော်ဆက်ဟုတ်ကဲ့နာမည်ခေါ်ရပါတော့ကျွန်တော်မဟုတ်ဘူးသူတို့ comment တွေနည်းနည်းညံသွားတယ်ကြော်သွားတယ်ကြီးဆိုနားလိုက်ပါတော့အားလုံးပဲတူးဟုတ်ပါဗျငင်းတာနဲ့ညစ်တာနဲ့ဟိုးဟိုးကောင်းပါလေဗျာဒီလုံးကတော့တကယ်ကိုကောင်းပါလေဗျာနော်ကျောင်းသားရဲ့ service ထိုးခြင်းကောင်းတဲ့လိုပဲကပလူရဲ့ဖန်ခြင်းတင်ခြင်းကလည်းတကယ်ကိုကောင်းပါလေဗျာနော်ဘောကလောက်တာလည်းကြောက်ကေကောင်းကြပါလေဗျာနော်ကြည့်ပါဘယ်လိုမျိုးလုပ်မရှိဘူးအားလုံးပဲဟုတ်တူးပါနော်ကပလူတို့ဘက်ကလည်းတကယ်ကိုနော်ဒီတမက်ကတကယ်ကိုကြိုးစားထားတာတွေ့ရတယ်နော်ဆက်တင်ပါကြောင်းဆက်တင်ကကြောက်ကြရလုံးလုံးသွားပြီးတော့တန်းပြီးလုံးလုံးသွားတာဟုတ်အ
哦，光了呀！牛的家境稳固不了。哦，然后那个阿妈又不听话，你哪不听？那么多人，干不着，不听。好点吧，不是因为。好吧。好了没？都好吧呀，喏。OK。给我带些面膜出来，没白呀，喏，你怎么搞的？我是拿的面膜。接受的。妈妈，你呢？不要嘛，弄凶了。妈咪，妈咪，咋的？对呀。代表的呀，会。好了没？都好吧呀。哦，张大爷，三位龙王了，干啥来着？阿龙呗，那表哥都呗吧？那，这些咖的咖呗呗？那，那龙井这倒闭嘛，你管没有钱嘛？这，给我监控点，张大爷没准备呀？那欧巴呗，那。阿龙喂，主播付给明老板了，继续备着。阿龙接住电话嘞，那你过来那边查到王大新的那记录呀，就那备用来 follow， 备用不要设备架好呢。哦，刚完的呀，那个 blue 啥的拍啥的，那哦完的呀，那找了些啥的，找了些啥的加进，除了刚完的个 blue 的拍进下来，给我刚完了嘛的呢，阿龙哥，那哦完的。完了吧？今天嘛，我牛力钦佩的让你让我注意一下呢。那完了吧？他的妈在哪吧边？完了吧？呢？叫啊！完了，我塞空我，完了，我塞空。那烟嘛，没那点烟嘛，喏。好嘞，没事。好嘞，没事。完了吧，喏。完了吧，喏。哦，刚嘛那边，那牛的啊。啊，刚来刚嘛那边。刚来嘛。那五万嘛，那牛的，年轻的嘞，这个安的棉那边。好的，王爷，那五万嘛，牛的，马的这个棉那边。完了吧？来了，完了吧？完了吧，别啊，欧巴也可以。欧巴也过来接。过来接哟，妈妈呀。老铁，这楼回来呀呀呀！来吧，喏。完了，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 都了吧，然后什么嘛，什么吧，就是没办法就过去了。完了，都了呀。好吧，哎，不管不管，反正这个我这里已经没办法了。都了吧，别。哦，好嘛那边，那来赌吧，别了，来赌吧。好吧，原来不能讲价吧，别了。今天嘛，到底啥个个地，贵的贵，便宜的贵，别忘了，别了。到底啥个个给我们搞嘛那个？哦。
်ဟုတ်တယ်ဗျာနော်တွေ့လက်ပါနော်မဟုတ်ပါနဲ့လူလေးတော်ညင်းဟောပါဦးလူလေးလည်းသူလည်းဖမ်းလာဗျာတော်သိစာပေဦးကတကယ်ကိုအလုံးလုံးနဲ့နော်ဘယ်ချင်းညာနိုင်ချင်းပြုတ်ချင်းတော့ဘူးပြောရလားမသိဘူးကေကောင်းပါရဲ့နော်ကျေးဇူးတင်ပါနော်ဟုတ်ကဲ့ကျေးဇူးတော်ပြည်ရလေးဆက်ပါဘူးဘုရားကျေးဇူးတင်ပါတယ်ဟုတ်ကဲ့ခိုင်ကျေးဇူးတင်ပါနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပြည်ပြည်တော်လူလင်းကြီးထားပြန်တယ်အော်ဘုကံဘုကံဘုရားပါနားလေဟုတ်လက်ပါဗျာနော်ညီလေးရဲ့ဖန်ခြင်းကောင်းပြီးတော့တင်ခြင်းတော့ကွင်းနောက်စီးတော့မှဖြစ်သွားခဲ့တယ်ဗျာနော်ဆေးလုကလို့ဆက်ပါအိုက်ဆေးရှိတော့ဘာနေကြီးဖြစ်လာတာဒီစနေဟုတ်ကဲ့ဟုတ်ကဲ့ပါခုကြိုတင်မန္တလေးလာမှတွေ့မှာပဲဟုတ်ရတယ်ဟုတ်တယ်ဘာကြီးရဘာကြီးရဆေးမရမကဘာဖြစ်လဲဖြစ်သွားပါပြီနော်မော်လကြီးစေမရောသက္ကမတေဘုန်းကြီးကလာမော်လကြီးမိဒီဘက်ကလာမှာမလားသက္ကမတေဒီကဘယ်နဲ့ဒီကနားဒီကဘယ်နဲ့ဒီကနားဒီကငါဘယ်နဲ့ပဲသူ့တော့ငါပါပဲညာတော့ကျက်မမြင်ဒီလိုကတော့မတန်နိုင်ဘူးတိုင်းတိုင်းလေဟောတာတွေ့နေလားဟုတ်ပါခေါင်းကတော့ညံရောပါကြီးလားเนาะဟုတ်ပါတယ်ဟုတ်ပါတယ်ဘွေအသိပေါ်တယ်ဗျာတော့ဟောတော့အမှန်ကြီးဘွေမှာတော့မင်းရတော့သူကဘယ်လိုမှမဖြစ်ဘူးဘာဖြစ်ဖန်ချင်းတင်ချင်းနေရာစဂျိုင်းညာတွေ့ရတာဟိုးလာရတယ်အဲ့ဒါကိုရှင်ရတော့ငယ်ငယ်ဝေးတော့ကဲနော်အကြောင်းကြီးဘွေဖိုက်ကြီးမင်္ဂလာပါဗျာမင်္ဂလာရှင်တော်နေလေးဖြစ်ပါလေဗျာအားလုံးပဲ1ကျွေးနော်ဝါဟုတ်ပါဆင်းရရှင်မကပ္ပရှင်ရရှင်လုံးဆင်းရဘယ်ရအကုန်ပြီနော်ဘယ်ရအောင်ရောက်ပါ့မယ်ဘယ်ရအောင်ရောက်ပါ့မယ်ဟုတ်တယ်ကိုခိုင်ကမလို့ပြန်ရတာဟောပထမပွဲအထူးညာလဲဘာလို့မလာနိုင်လဲလေဘာလို့တောက်ပဲဟုတ်ကဲ့ပါဆိုတော့တိုင်းဝင်ကြီးကြီးတော့ဟုတ်ကောင်းပါလေကွာတော့ကပလူခန်းလာဟုတ်နေဟုတ်ဝမ်းပါเนาะဟုတ်ပြီလေဟုတ်တယ်ညီလေးကကြီးတားကောင်းတယ်ဟောကြီးဆက်တော့ပြည့်တယ်ပြောကကြီးပြည့်ရဆိုမျိုးလေးကအမားကြီးများနေတယ်တော်သေးစားပြပါတော့ပြန်လေရရှိပြန်ကိုတက်နိုင်လို့ရေဟိုအခုတယောက်နေနေပါတော့မပွဲလုံးဟုတ်ဝမ်းပါဗျာနော်ရာဒီလေးတားလေးတားလေးဟာဘယ်လိုကြီးပြန်ပြီအမေညာဟုတ်ပါလဲပြီဟမ်ဟုတ်ပါလို့ကိုညာအမေညာဝရှင်ကြီးသူတို့ဟုတ်ကဲ့ဟုတ်ဝမ်းပါဝမ်းဟုတ်ပါဗျာနော်စတမတ်စသုံးမတ်ကြောင်းတိုက်စပစ်ပါဗျာအကာပြောလို့ပါပဲโอ้ဝေးရေနော်နည်းသမားဝေးသွားခဲ့တယ်နော်တိုင်းအောင်ပါကဲဟုတ်ကဲ့ပါကိုယ်ကိုသိမ်းရယ်ဆိုင်ဝါကြီးရှိတဲ့အတွက်ကျွန်တော်ပြင်ယူပါလို့မင်္ဂလာနေ့နေပါတော့ကျွန်တော်တကယ်ကိုဖွဲပေါင်းဖြစ်လာနေပြီကျွန်တော်ဒီကဘာတွေလိုက်ကြည့်ကိုယ်ကျွန်တော်အစားအောင်ချက်ပဲချက်လိုက်တာပြန်တော့ဒီမှာကိုကျိုးလာနေပါပါငါသမားငါသမားရဟိုဘွားကျိုးလေးဖြုတ်လိုက်ဟုတ်လူလေးချောင်းလိုက်တော့လဲပြီနော်ဒီကဘာရစ်ပါနေတယ်ကျွန်တော်ကိုယ်စောင့်ကြည့်โอเคครับโอเคครับตัวละจิ๋วยิดได้เลยไปครับครับครับไปเลยเฮ้ยหลุดๆครับကောင်းပါလေအဲ့မျိုးလေးဖန်ချင်းတင်ချင်းကျောင်းထဲရဲ့ကန်ချင်းလည်းကောင်းပါလေဗျာနော်ဟုတ်ပါဟုတ်ပါဗျာနော်အမေညီလေးမင်းဆင်လာပြီဟုတ်ကဲ့ဗျာတကယ်တရေကားပါပဲနော်ဘာကနာလေးတားပြောတာနော်ဘာသာသူ့ပြေတာတော့ပြောပြပါနော်ဟေးလေဘီဟုတ်ပါနော်ကျောင်းထဲစားပေးပါဟုတ်ကဲ့ညာရောက်ကိုဖြတ်လိုက်ပြီကောင်းပါလေဗျာနော်ကျောင်းထဲရဲ့အမကြီးလာတဲ့အချိန်မှာတော့ရင်းထိုးလိုက်ပါဗျာနော်တမတ်ရရှိသွားပြီတွဲဟုတ်ပါနော်
တွဲဟုတ်ပါတကယ်တရေကားပါပဲဗျာနော်ဘုရားတို့ခါသားဆုံးဘူးရပြီလားဘုရားတို့ကြီးရေးစစ်တယ်ပါနော်
်တယ်လေအရင်20ပါအရင်ကမဟုတ်တဲ့ကသူကနိုင်နေတာ10ပါရပါလားပြနေလားပြေးတယ်ပြောင်းတယ်ပြောင်းတယ်ပြောင်းပြေးဘာလုံးမဲဟုတ်ဟုတ်ပါဗျာနော်28ရက်ဘန်းခံပြီပါလိုက်လွင့်လို့မရတော့ဘူးโอ้ကျော်လိုက်ပြလိုက်ရင်ထိုးရတယ်မှာလွဲသွားခဲ့လားနော်ဒီချက်အလုံးမဲဟုတ်ဩပါဗျာနော်မတ်တူဩပါနော်ဟာဟိုးပြောပါဗျာမတ်တော်တင်လို့ရိုးလေးဟိုမင်းမတော်တိုင်းကိုဒရုန်းပေါက်ပါဗျာ why ဟုတ်ပါအလောက်က why ဟုတ်ပါနော်ကိုရုတ်ကိုရုတ်ဒီယာကိုဒီယာရိုးကိုဒီယာရိုးလေဘာဟုတ်ပါဗျာเนาะဒီနေ့မှာတော့စာပေနှစ်ဖက်လုံးကလည်းစာပေကောင်းတယ်ဗျာเนาะနှစ်ဖက်လုံးကစာပေဟိုဘက်ဒီဘက်အပြည့်အလဲအလုံးလုံးညာတွေ့ရတယ်ဗျာเนาะဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါယူပြီးထိုင်ညိုကျွန်တော်လည်းသူတို့ရင်ထဲခါကားတစ်ခုခုရှိမှာเนาะဘယ်ဒီဒိန်းရအားကြောင့်လဲရှဲတာခန်းညိုခန်းညိုโอ้ก้าวมาเลยญูลีบ่ะเนาะเออครับพี่ดีจ้ะครับพี่ดีจ้ะเออมาละครับไปมาเนาะเนาะไปมาโอเคครับเลยตอนนี้เลยဟုတ်ပါရောနံပါတ်ကတော့တမားရတယ်တကယ်ကိုကောင်းပါရောမျိုးလေးကလည်းဂျာကြီးကိုပြန်ပြီးတော့ဖြည့်ဖမ်းပေးတာတကယ်ကိုကောင်းပါရောနော်တော်စင်းစာပြထိုးတဲ့အချိန်မှာပြီးသွားကြောင်ခင်ဗျာနော်မျိုးလေးရဲ့ညာချက်တော့ကတကယ်ထွက်လာတယ်ဗျအားလုံးပဲဟုတ်ပွိုက်ပါဗျာနော်တဲကတကားကိုရှင်းကုန်သွားကြည့်ကြမယ်ဗျာဟုတ်ပါပါပဲဘုရားကိုယ်အလူထဲမှာကျွန်တော်ရဲ့အလူလည်းပါသွားတယ်ဗျာလည်းလေးမသွားနိုင်တော့ပါဘူးနော်ကဘလူးကတော့တကယ်ကချင်းဖန်ဗင်နဲ့ဖန်ပြီးတော့ဗင်နဲ့ပဲအသာရရပြန်တင်ပေးထားတွေ့ရပြန်နော်喂好吧吧看哪里吧那心里塞不了我不好吧吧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 အားလုံးပဲ point ဟုတ်ပါဗျာနော် point ဟုတ်ပါဗျာနှစ်တပွဲပါပဲနှစ်သုံးတပွဲကမလက်ဖြစ်ပါနော်ဟုတ်ပါဗျာပြီးပါကောင်းပါလေဗျာတော့ကြောင်တိုင်းကလည်းပိုက်ဖို့အလုံးနေဗျာနော်ပဲပေါ်လုံးလေးကိုတကယ်ကိုတိုက်ပြီးတော့ပါရှင်းနေလိုက်ကြံမိထားလားဗျာနော်တကယ်ကိုတိကျလုံးပါရဲ့ညောင်းတယ်ပွိုင်ပွိုင်ရနိုင်ဘူးပွိုင်ရပွိုင်ရဟုတ်ပွိုင်ပါဗျာနော်ပွိုင်ပါနော်哦叫那些撒米啊高呢咋不哦牛力啊高吧人家那那个这咋的妈的呢这个辛苦塞漏项目背给比较这个我觉得班上呢
ီတမတ်ကိုကစားသွားတာကိုတွေ့ရတယ်ဗျာနော်ကိုယ်နဲ့တခြားကစားလာတဲ့အချိန်မှာတော့ဒီတမတ်ကတော့တကယ်ပြိတိုက်ကျင်နေတဲ့ဟိုဟာကလည်းဟင်ကလည်းဖြစ်သွားစေတဲ့အလုံးပါပဲဗျာနော်ကျောင်းလေးရတော့နောက်ဆုံးပိတ်စာရွက်ကိုနောက်ဆုံးပိတ်အိမ်ထဲတွင်မလားဘာမို့ပဲတော်တင်တော့ပဲဖမ်းတောက်သွားမလားဆိုတော့ဟိုပြန်လဲပြီးတော့ရင်ကုန်သွားပြန်စောက်ကြည့်ရမှာဗျအားလုံးပဲ point all ပါဗျကဲပါနော်ကိုင်းနေတာပြိတ်သက်တွေကလည်းကျောင်းတိုက်မျိုးလေးတော်စင်ကပ်ဘလူး၄ယောက်လုံးမြတ်မြတ်တတ်တတ်အားပေးနေတာတွေ့ရပြီနော်အားလုံးပဲ point all ပါပဲဗျကျောင်းတိုင်းစပစ်ပါနော老子嘛老子错话了呀你要错一个雷多呀对呀对呀怪我吧怪我吧怪我吧好吧是我龙子有年月所以错多了对呀对呀怪我吧那是一个名了呀ဟုတ်ပါရဲ့ကိုကျော်ကြီးချော်လဲသွားတာကနော်စားတဲ့ကျိုးလေးနဲ့အောက်ဆီတော့လွတ်သွားတယ်ပြောတာကနော်အာဒါပြောတော့မိုင်းနေပဲဟုတ်ကဲ့ပါတင်ဆက်နေတဲ့အချိန်ပါပဲ point on နဲ့ဆုံးသက်သွားခဲ့ပြီးဆုံးသွားခဲ့တော့တွေ့ရတာနော် point 5မှ5မှ4မှနဲ့ပဲ